ဟားမတ်စ်တိုက်ခိုက်မှုကိုအစ္စရေးကကာကွယ်ပိုင်ခွင့်မရှိဘူးလို့ကုလသမဂ္ဂဆိုင်ရာရုရှားတံတမကြီးဗာစီလီနဗန်ဇာကပြောပါတယ်။အမေရိကန်နဲ့မဟာမိတ်တွေအပြောတခြားအလုပ်တခြားဖြစ်နေတာထဲမပြောဘဲနဲ့ခြံထားလို့မရပါဘူး။အစ္စရေးကသူများအနေနဲ့မှာဝင်နေရာယူထားတဲ့နိုင်ငံအနေနဲ့မရနိုင်တဲ့အခွင့်အရေးကိုယ်နိုင်ငံကိုခုခံပိုင်ခွင့်ဆိုတာကိုပဲသူတို့ကပြောနေပါတယ်။အဲ့လိုလုတ်ပိုင်ခွင့်မရှိတာကိုလည်းနိုင်ငံတကာတရားရုံး ICJ က2004မှာအတည်ပြုထားပြီးသားပါလို့ပြောပါတယ်။ဒါဟာအထင်မြင်မှအောင်လုပ်တာပါ။နိုင်ငံတကာတရားရုံးက2004ခုနှစ်မှာအမိန့်ချခဲ့တော့ကဂါဇာကမ်းမြောင်အရေးနဲ့ရောဟားမတ်စ်ကနေအစ္စရေးကကိုယ့်ကိုယ်ကိုခုခံပိုင်ခွင့်နဲ့ပါမဆိုင်ပါဘူး။ဂျော်ဒန်မြစ်နောက်ဖက်ကမှာပါလက်စတိုင်းအပိုင်နယ်မြေနဲ့ပိုင်းခြားထားတဲ့ဒတိုင်းအစ္စရေးကိုတိဆောက်ခွင့်တရားဝင်မဝင်ဆိုတဲ့ငင်းပွားမှုကိုပဲအမိန့်ချဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒတိုင်းတိဆောက်မှုကနိုင်ငံတကာဥပဒေကိုချိုးဖောက်တယ်လို့ ICJ က2004ခုနှစ်မှာဆုံးဖြတ်ခဲ့ပါတယ်။ကုလသမဂ္ဂဗဒိညင်အခန်း52မှာဖော်ပြထားတာကနိုင်ငံတနိုင်ငံဟာကိုယ့်ကိုယ်ကိုခုခံပိုင်ခွင့်ကိုကုလသမဂ္ဂလုံခြုံရေးကောင်စီစီးမြင်နဲ့ပဲကန့်သတ်နိုင်ပါတယ်။အောက်တိုဘာ9ရက်နေ့မှာအစ္စရေးပေါ်ဟားမတ်စ်တိုက်ခိုက်မှုကိုအကြမ်းဖက်မှုဖြစ်နေနိုင်ငံအနည်းဆုံး44နိုင်ငံကရှုတ်ချပါသည်။အစ္စရေးတို့အနေနဲ့အကြမ်းဖက်တိုက်ခိုက်မှုရန်ကနေမိမိနိုင်ငံမိမိကာကွယ်ပိုင်ခွင့်ရှိတယ်ဆိုတာအနောက်နိုင်ငံအများစုပြင်တရုတ်နဲ့အိန္ဒိယတို့ကလည်းအတိအမှတ်ပြုထားပါသည်။